¡Hala, bebé!
lo bien aro. Obvia, pre da preu. Chama va de lo no cosa ta. Pie di pio le di sgave. No? Pio lo lo, pio lo lo. Pio lo lo. Ma lo ma bo. Ok, ni le ni le. Tua rao ma song me bu ye. Ne bu ya chu ni da. Sa ya da lo ma. Ke. Ok lu. Ba lo. Pre da ne mai set de niya ma. စကားကိုပြီးပြီးသားသားပြောရှင်းအောင်ပြောဩပြောလုံးလို့ပြီးတာတော့ငါပြီးတယ်မပြီးပါဘူးပြီးတာမှဖိုးပြီးဖိုးပြီးသိကြလားသိကြတယ်သိကြရင်ကျောက်ကရှေ့ရပြောခင်ဗျာတော့ကလိုက်ပြောအမေကရှေ့ရပြောမယ်ပြောပြောငါလောက်ကလိုက်ပြောမယ်လိုက်ပြောမယ်ရတယ်ပြောမယ်စပင်စေကံရွာစေကံရွာအလူတကာအလူတကာကိုကျော်လွင်ကိုကျော်လွင်အလူမအလူမနှွေရင်ဝင်နှွေရင်ဝင်တားစိန်တောင်းဆိုင်တားစိန်တောင်းဆိုင်အမေပြီးရဟာပြီးပါတယ်ခလူခလူကံကောင်းကံကောင်းအဘွားအဘွားဖေးဟေးပြီးတာမှဖို့ပြီးဖို့ပြီးမပြီးပါဘူးအမြန်လျှောက်ပြောပြီးပါလေဆုံးမသိကြလားသိကြတယ်ပြန်ပြောမယ်ပြန်ပြောစေကံရွာစေကံရွာအလူတကာအလူတကာအလူမအလူမခင်လူခင်လူကံကောင်းကံကောင်းအဘွားအဘွားဖေးပြီးတာမှဖို့ပြီးဖို့ပြီးခင်ဗျာမပြီးပါဘူးပြီးပါတယ်တကယ်ပြီးတယ်ဗောတကယ်ပြီးတယ်ပြန်ပြောမယ်အေးစေကံရွာစေကံရွာအလူတကာအလူတကာအလူမအလူမခင်လူခင်လူကံကောင်းကံကောင်းအဘွားအဘွားငါသားပြူးဘူးဘူးပြိဒါငါကျုပ်ကိုတတ်တဲ့ပညာဆန်းတာပါလေအမြတကယ်ပြီးတယ်ဗောပြီးတယ်ပြီးကျုပ်ရှေ့ရပြောမယ်အဲနောက်ကမြန်လိုက်ပြောနောက်ကလည်းမြန်လိုက်ပြောမြန်လိုက်ပြောရတယ်ကံကောစပင်စမေးစီမေးစီမွေးခွေးကိုင်ဟာဒါမြန်လွယ်လွယ်လေးပါပြောလေအမြန်ပြောရမှာနော်ဗောမေးစီခွေးစီမပွေးကိုင်မေးစီခွေးစီမပွေးကိုင်မေးစီခွေးနေလုံးမှာမေးစီကခွေးစီဖြစ်သွားတယ်မေးစီခွေးစီမို့ဟေးကောင်းလို့ဟာမင်းဘာတော့ကိုတဲ့ကြီးကိုတွားပြီးလူလေလောက်တာလေငါလူလေလို့ငါမှန်တိုင်းပြောနေတာမင်းရောပြောတယ်လို့လားငါပြောတယ်ဒီမင်းပြောတယ်ပြောတယ်ဒီမြောက်တော့ဆရာလို့လေမင်းပြောရင်ငါပြောတယ်လို့မင်းလိုက်ပြောစမ်းငါမင်းပြောစမ်းပါလိုက်ပြောမနော်ပြောမင်းကိုကျုံကကိုကြီးကျော်ကောင်းမင်းကိုကြီးကျဲကိုကြီးတက်ကျော်ကိုကိုင်တက်ကိကိုင်ကိုကိုကျုံကကိုကြီးကျော်ကိုကွာကျော်ပြောမင်းရပြောဒီလောက်ကတော့ပြန်ပြောစမ်းပါရှင်းအောင်ငါဖြည်းဖြည်းချင်းပြောပြမယ်အဲ့ဒီဖြည်းဖြည်းချင်းပြောတလုံးချင်းနားလားโอเคကိုကျော်ကကိုကြီးကျော်ကောင်းကြီးကိုကြီးကျော်ကိုကြီးကျော်ကိုကွာတက်ကဲကဲကိုကြီးကျော်ကိုကွာကွာပြောမင်းအဲ့လိုမြန်မာငါမလုပ်ဒီမှာဟုတ်ပါတလုံးချင်းပြောကိုကျော်ကကိုကြီးကျော်ဟုတ်ရပြီဒီလောက်ကတော့လွယ်တာပေါ့ကိုကျော်ကကိုကြီးကျော်ပြီးတော့အော်ကောင်းကြီးကိုကြီးကျော်ကိုကြီးကောင်းကင်ကိုကြီးကျေကိုကြီးပြီးတော့ရောကျက်ကျော်ကိုကင်ကျက်ကင်ကိုင်ဒါရှိရကွာအစားတော့နဲ့ပတ်တံမှတ်မိရေညောကျက်ကျော်ကိုကင်ကျက်ကင်ကိုင်ဟဲ့ဟုတ်တယ်ပြီးတော့ရောကိုကိုကင်ဂျိုးချာကိုကိုကင်ဂျိုးချာဟုတ်တယ်ပြီးတော့ရောကိုကြီးကျော်ကုန်းကုန်းကွာကွာကျွားလေဒါလောက်လေးကိုကြီးကျော်ကုန်းကုန်းကွာကွာကျွားဟုတ်တယ်ပြီးတော့ရောဟမ်ပြီးတော့ခါကြိုသေးပြီတကယ်ငါစားကုန်နေပါပြီးတော့မင်းကဟုတ်မှမဟုတ်တာမင်းသူမဲ့ကမင်းအောင်ပြီးလားပြီးပါပြီငဲတာငဲတာပြီးပြီးသားပဲဟောနေကြရင်နော်မင်းကြိုက်တာလို့ငါရှိရပြောမယ်ကြိုက်တာပြောဘလူးကရုံးနှစ်ကောင်ဒူးနှလုံးထောင်ဟမ်ဘလူးကရုံးကွဲဒူးနှလုံးပြေဩပျော်တယ်ကလေးတော်ရတာရပါတယ်ဩနေပြီးတော့ဟောကြီးမနေနဲ့ဘယ်ဟောရရရရနေတခုတော့ကိုကြီးဟာတော့အဲ့လိုじゃမပြောတတ်ဘူးဟုတ်ရှိရနေပျောက်ဆောင်ပြရင်တော့ငါမင်းပြောတဲ့ဟာငါလိုက်ပြောတယ်။ဟုတ်ငါပျောက်ဆောင်ပြ။ပျောက်ဆောင်လေးခေါင်းလွယ်လေးပြီးကြည့်လိုက်။ဟုတ်ပြီနော်မင်းပျောက်ဆောင်လို့ပြ။မမရဲ့သားလာကုန်အောင်ဘကလူရကြောက်ကြာကြီးမမ။ဘလူးပါဆိုတော့ချစ်စရာကောင်းမလားဟာ။မင်းကဘလူးပုံနဲ့လုပ်ပြတာလား။ဘလူးပုံနဲ့လုပ်ပြနေတာ။ပြလုပ်ပြပြလုပ်ပြ။ဒါပြီ။အော်ငါဟဲ့ဘလူး။ဟုတ်ပြီဘလူးဘလူးဘလူးဟုတ်ပြီဘလူးဘလူးဟုတ်ပြီဘလူး။ဘလူး။အော်ဘလူးကသမီးဖားရကြီးနဲ့ဘလူးကချောင်းကြည့်ပြီမလားဘာတော့ဒါကြီးအရုံးတောင်းနေတာအရုံးဘလူးကလအဲဘလူးကလဟိုးဒါပြန်ပြန်ဒီမဲ့ဟောအဲ့ဒါဂရုံးတောင်းနေတာဟောပြီအာရကြနေရကြီးပါတဲ့နေအောင်တဲ့ဟောပါတော့ဂရုံးနှစ်ကောင်ဘလူးဂရုံးနှစ်ကောင်အဲ့ဒါပြောတာပြန်လို့ပြန်ပြန်လို့မယ်ဘလူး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 အဲဂရုံးဂရုံးဂရုံးအဲနှစ်ကောင်နှစ်ကောင်အဲဘလူးဂရုံးနှစ်ကောင်အဲဟုတ်ပြီဘလူးဂရုံးနှစ်ကောင်ဘလူးကရုံးနကောဟေးအာ
တက်လိုက်ပြီလားပါတော့ဒူးထောင်ပြနေတာဟောဒူးထောင်ပြတာဟောပြနေပြအစအစအစလုံးထောင်ပြနေတာဒူးလည်းထောင်ပြတယ်ဟောအားဟောပြောဘလူးဘလူးဘလူးကရောဘလူးကရောအဲဘလူးကရောနှကောနှကောအဲဒူးနှလုံးထောင်အဲဒူးဒူးနှလုံးဒူးနှလုံးအဲအဘလူးကရောနှကောလုံးနှလုံးပြေရမှာဘလူကရုံးပွဲဒူးနှလုံးပြေအာမင်းတို့ကလည်းအကောင်းပါလို့နားထောင်နေတာကဲကံကောင်းကြီးအဝိုင်းဒူးနံပါတ်လေးတွေလည်းပြိသက်တိအောင်မိတ်ဆက်ကြရအောင်နံပါတ်လေးတွေဒီတော့ရိုးရိုးတန်းတန်းမနေမိတ်မဆက်ပဲနဲ့ငါတို့တချင်းလေးတွေနဲ့မိတ်ဆက်ပဲလုံးလိုက်ပြီလုံးမယ်တချင်းလေးနဲ့ဆိုတာဆောင်းလာနေဆောင်းလာနေတော့မောက်ခေလူမိဆက်တော့ရည်စရာများလဲပျော်ရွှင်မှာဘူးဘင်ကင်းစီမှာစိတ်မငြင်းနဲ့အလုံးပါတော့ပြက်လုံးတွေပြက်မှာခင်ဗလာပါခင်ဗလာခင်ဗလာစိတ်အဝဲထဲမှာရှင်တော်ချောဆုံးပေါ်ပြမိဆက်တော့မှာကံမောင်းမှာဟာကံကောင်းကံကောင်းခင်ဗျာလိမ့်လိမ့်ပါပါနေဦးစင်းရွာတွေကိုသုံးခါကြွားလိုက်ဦးမယ်ချက်တည်းမခိုင်းနဲ့နော်ကံကောင်းဦးစင်းစိတ်ရှာမယ်နော်ကံကောင်းအော်ခါသူကြပိုင်တကွန်ပေါ်ယောက်ျားခွေးပေါ်မတတ်နိုင်ခွေးပြင်းမဲ့တူတူတော့ကိုဘက်ကကောင်းသေးနေပန်းနေပါလက်စားမောပြီးခွေးချုံနေပန်းကိုဘက်ကမမိတ်ဆက်နေရဆိုင်ရဘွဲတွေမှာဟုတ်ပြီရှင်တော်ချောဆုံးပေါ်ဗျာမိတ်ဆက်တော့မှာကောင်းကောင်းဆိုင်အပွဲတွေမှာကျွန်တော်ချောဆုံးပေါ်ဗျာမိဆက်တော်မှာကံကောင်းမှာတာတာလေးရပြီတာတာလေးတာတာလေးတာတာလေးခွေးလာကျွန်တော်ပြောမယ်အလုံးနာထောင်ချောင်းကိုလေးနဲ့ကျွန်တော်ဟာဘာတော်လေးဗျာလို့မေးကြည့်စမ်းပါကျွန်တော်ပြောပြအောင်ပါနောက်တစ်ခါနောက်တစ်ခါချောင်းကိုလေးရဆိုတော့လေကျွန်တော်ပြောမယ်အလုံးနာထောင်ချောင်းကိုလေးနဲ့ကျွန်တော်ဟာပါတော်လေးပြလို့မိကြီးစမကျွန်တော်ပြောပြအောင်ပါကိုရီးယားဆိုတော့ချောင်းကိုချောင်းကိုကိုရီးယားဆိုတော့ချောင်းကိုပြီးတော့ခလေဟုတ်တယ်ပြီးတော့ဘော BTS ဆိုတော့ချောင်းကိုချောင်းကိုမိတ်ဆက်လိုက်ကိုရီးယားလေအဲကိုရီးယားလေမိတ်ဆက်မယ်နော်ဟုတ်ပြီအညာဆီယောမာမင်းတို့ကဘာတော်တော့ဘာမှတော်ဘူးဘာမှမတော်မြဲကြီးညာနေသေးကျွန်တော်နာမည်ကလာထာအဘွားလေခေါ်ပါလေအဘွားจ้าวสาวเป็นคนน่ะเสร็จฉันเลยจะเจอ
ပထမမှာနှစ်ပေါင်နှစ်ပေါင်အမြဲတမ်းမှာနှစ်ပေါင်မှာနှစ်ပေါင်မှာနှစ်ပေါင်မှာဟုတ်ကဲ့အဲပါတယ်အစပထမဟုတ်တယ်နှစ်ပေါင်နှစ်ပေါင်မှာနှစ်ပေါင်နှစ်ပေါင်မှာငယ်ရှင်းအောင်ပြောနားရှုပ်တယ်ဟုတ်တယ်ကလေးဆုံးပြအောင်ပြောမင်းတို့နားရှုပ်သွားပြီနဲ့တူတယ်မင်းတို့ဒီတိုင်းမပြောနဘေးလေးနဲ့ပြောမယ်ပြောကြည့်ဟုတ်ဆက်ချောက်အောင်စတံပေါင်နှစ်ပေါင်တရောက်တရောက်ရှစ်ထောင်သုံ
ูอ่ะดอลลาร์ซีนี่ได้กูมีนายว่าไปใหญ่ไม่ป่ะเมียมีกูมีกูติ้งซอเมียนมานี่ล่ะโอ้ละกาเปียวล่ะกองๆเปียวเออเนาะทีนี้อากาธาวินจีฐานะมาอากาธานีบองมะกว่าแท้ต้วยทาบาเรอติติอติติอติติมานี่ดุบอตุตุปองเนนูอ๋อตุตุเยว้าจับผ้าโคตันนูทอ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 พี่ขันนายพี่ขันนายพังโหนายพังโหนายแล้วก็ပြောได้ป่ะด่าပြောเลยอ่ะซะฮะทีนี้ทีวีผ่านทาบีเนี่ยโซยทีนี้ทีวีผ่านทาบีเนี่ยโซยไอ้งากะเล้ดิเต้บ้านไล่ลูกជីลูกก็ไม่ย่าတော့ครับเนี่ยทีนี้ทีวีผ่านทาบีเนี่ยมาคิดลูกกูជីป่ะคิดจ่อคิดจ่อทีวีอ่ะลามาลามาเดี๋ยวบอกว่าครับปริญญาญาณมาดาป่ะครับครับทีนี้คิดลูกอ่ะทีวีจนว่าช่องซูพ่อก็เล็กกองมะเนี่ยควยเบ้เล็กกองน้องกันกองอ่ะมารู้ว่าตึกกองเนี่ยปวยมาหาเล่าหมดตึกกองเนี่ยปวยมาเล่าหมดမျိုးဝင်ကြားတယ်ဗျာမဟုတ်ဟမ်ဘာဆိုင်တော့အကျော်ဆိုင်ဘာလို့ရှောင်းပြောလဲရှောင်းပြောแชมเปี้ยนมากันกองอากะซาตมาบาဟုတ်တယ်ကျွန်တော်အားရင်အားတယ်လို့ကြားချတယ်ကျွေးပြီးတဲ့လက်တော့ကိုတိုင်းနေပြီလို့ဆိုတယ်ဟေးပင်မနေုံမဲကောင်းကောင်းပြောအကားစားအဲကျွန်တော်လည်းပြည်တဲ့အားကစားတမဘာအားကစားကျွန်တော်ဘောလုံးတမပါဟုတ်တယ်ကံကောင်းဘောလုံးတမဘောလုံးကစားတယ်ဟုတ်တယ်ဟုတ်တယ်ပြောလိုက်လောင်းတိုင်းရှုံးတယ်အဲ့ဒါမောင်းရိုက်တာမောင်းရလားအေးတကယ်ဘောလုံးတမစစ်ပါကံကောင်းပြည်တဲ့ကိုချစ်လို့လူချင်းတော့လုပ်နေတာဟုတ်တယ်ဘောလုံးတမအဲကဘာကျော်နီးပြိုင်ဖာကူဆန်းဖာကူဆန်းဘောကဖာကူဆန်းဟုတ်တယ်ရကောင်ကြီးဆန်းချီးပါရင်တက်လကနောက်တာအဲဘောကကဘာကျော်ဘောလုံးသမားဒိုလေးကျော်ဆန်းဘောကဒိုလေးဘောကဒိုလေးရပြုတ်ဆိုင်ငယ်အစုံကြီးဘူးတဲ့ပေါင်းကောင်းနေပြီကောင်းနေဘောလုံးသမားလကဆာဘောကမျိုးသမီးတွေဆွဲတဲ့ဘောလုံးသမားနေမာဘူးတဲ့ဘောကနေမာနေမာသူကပြန်တော့မာတက်တာလကနောက်တာဟာတော့ဟိုကမာယူခိုးသမားအိုနာနာအိုနာနာမာယူခိုးသမားအိုနာနာအိုနာနာဒီကမိုးခင်နားနေတာကျွန်တော်အိုနာသူတဲ့သူရဟန်ရကောက်တာပြောစမ်းပါလကားစားတာဟိုကမန်စီးတိုက်စီမှုဟာလန်ဟာလန်ဟိုကဟာလန်ဟိုကဟာလန်နင်းကတည်းကလန်ဘုကကြိုက်နေတယ်ကြိုက်နေမှာအေးဟုတ်မသိမပြောနဲ့နင်းကြီးပြောတကယ်တော့ဟမ်ယောက်ျားလေးပြီးပါတယ်ဒီယောက်ျားလေးတွေပရီးမီးယားလိမ့်ဆိုတာပြောစမ်းပြောစမ်းပရီးမီးယားလိမ့်ဆိုတာဟာတော့စူပါကော်ဖီမလို့ပေါ့မကောဟာပရီးမီးယားလေးဖော်လို့သိကောင်းမှုမပြသမှာမင်းတို့လိုချင်တဲ့ဖလားအဲမင်းတို့လိုချင်တဲ့ဖလားဖလားဆိုတာတကယ်တော့ဖလားဆိုတာခွတ်ပါတရောင်းသားတွေကြားတယ်နှင်းစရာဆက်ကွာဟာဆိုင်တော့ဟာဆိုင်တော့ပြောပါလားကွာကြောက်ပြောနေတာကြီးမှတ်ထားကလေးတွေမှတ်ထားဖလားဆိုတာခွတ ยีบาซีတော့ဆိုတော့စိတ်နဲ့လူရှင်တော်လောက်ကိုလှုပ်စားနေတာဟုတ်တယ်အစိုးရောအစိုးရတော့ခုကတစ်တော်တို့ဂျူဂျူတို့ဘောလုံးအချင်းနေပေါက်တာမဟုတ်ဘူးအဲကျောက်အစိုးရောဟုတ်တယ်ခုကတစ်တော်မှာပေါက်နေတဲ့ချင်းဟိုချင်းပါတယ်ဘယ်ချင်းတို့ကလေးတွေသိတယ်ကွာအချင်းကိုကိုကပြောတယ်အငယ်ချော့ရဲ့anonymous what anonymous ဟုတ်တယ်ဟောသူကငါပြောသေးပါချော်လေ
ชาวนาหัวยาวนาชาวนาหัวยาวนาชาวนาเอาตัวมาเรนะตีรถมาตัดตาละกาซาระอะคุณนำมาจี้เลยสุดหรอหัวเสียวอยู่หัวเสียวอยู่อะบ้ารู้จักหรอกระเลยไปอยู่ไม่รีเนี่ยเต้าเลยก่อนเอาเดี๋ยวละกาซาระอะคุณนำมาจี้เลยสุดหรอสุดหรอหัวอองละอองละหัวอองละเขาดีหัวอองว่าจะอองเนี่ยคุยสุดหรอว้าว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 ว้า
Thank you.
Now,
လာလာတို့မိသားစုကဆိုင်းစရာကိုတသိမ့်သိမ့်မမချွန်တို့အဖွဲကကျွန်တော်3000 3000စူချတာပါလေရပါလေနော်ကျွန်တော်တို့ကမလိုပါဘူးဘာလို့လဲကျွန်တော်တို့ကပတ်ဆက်မလိုဘူးမင်းဘာလို့လဲကျွန်တော်တို့ကပတ်ဆက်မရနဲ့အိမ်မှာပေါ်တယ်အိမ်မှာကျွန်တော်လူရှင်တော်မလို့လဲပန်းမင်းနေစိုက်တယ်အိမ်ကပန်းမင်းနေကပန်းမပွင့်ဘူးဘာတွေပွင့်တော့ပတ်ဆက်နေကြီးပွင့်တော့ကျွန်တော်ပတ်ဆက်မလိုပါဘူးဗျာနော်ရပါလေမလိုရမလိုရမလိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ကွာဘယ်တော့မှနေနေဘယ်တော့နေနေဘယ်ပွဲတိုင်းပွဲတိုင်းကျွန်တော်တို့စူးချပါအိုးလို့ဘယ်တော့မှမပြောဘူးကျွန်တော်တို့စူးချပါအိုးလို့ဘယ်တော့မှမပြောဘူးမပြောဘူးလေကျွန်တော်တို့ဆိုင်ကစူးချလို့ပြောပါမယ်မင်းတယောက်တည်းကို3ငါလောက်ရှိပြီပြောနေအဲ့တော့ပရိသတ်များဟုတ်ကဲ့နောက်မှအစီအစဉ်နဲ့အများကြီးကြံရှိသေးတယ်ကြံသေးတော့လောလောဆယ်အလူဂုံပြူတင်းဂုံပြူမယ်ဒီဆိုပါမယ်နော်အဲ့တော့ဂုံပြူတင်းဒီဆိုမဲ့ခန္ဓာကဟုတ်ကဲ့ကိုမင်းတို့ရင်စပါမယ်ကိုမင်းတို့ရင်စပါမယ်ကဲဟိုဘက်လဲတော်မူပါအရှင်ဘုရအဲ့ဒါဆိုများဆိုင်းတော်မင်္ဂလာရှိကြပါเนาะဟုတ်ကဲ့အဲ့တော့အလူတကာကြီးဦးကျော်ကဲအဲ့တော့အလူမကြီးဒေါ်နွေရေဝင်းမိသားစုเนาะညီမလေးကျူးကျူးတို့เนาะမင်းခန့်ကျော်တို့ဟုတ်ကဲ့ဆိုင်းတော်မင်္ဂလာရှိကိုကြွပါပြည်သူကျော်အားလုံးပဲမိသားစုတွေပေါ့เนาะကဲတက္ကသိုလ်မင်းသွေးဆိုင်ကအလူတော်မင်္ဂလာဂုံပြူတေးတချင်းပြဖြင့်ဂုံပြူမှတ်တမ်းတင်มาဖြစ်တဲ့အတွက်မမကျွန်တော်တို့အလူတကာကြီးအဲကိုကြီးကျော်ပေါ့เนาะအဲကိုကြီးကျော်နဲ့အတူတကွာကျွန်တော်တို့တောင်ပြုံမင်းကြီးနှောင်းပြဲဝိကေတာနဲ့ကျွန်တော်တို့ဘဘဲမောင်နေနေပါခေါ်ရပါကဲဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီအစီအစဉ်လေးကြီးပြီးရင်လေနောက်ကကျွန်တော်ရဲ့ညီမများဖြစ်တဲ့ညီမလေးစုလနိုင်ဟာလားညီမဟုတ်ကဲ့ဂျမင်းထွန်းဂျမင်းထွန်းအဲသူတို့အစီအစဉ်လေးကြီးဒါပြီးရင်အငိမ့်မင်းသမီးလေးညညခိုင်းဒီအစီအစဉ်လေးတွေသွားမှာပါနော်ဟုတ်ကဲ့ဗျာကျွန်တော်တို့ကလည်းနှစ်ဆိုင်ဆိုတော့အစီအစဉ်လေးတွေကလည်းညှိလုံနေရလို့ပရိသတ်ကြီးနည်းနည်းလေးတော့နားလည်ပေးပါခင်ဗျာဟုတ်ကဲ့ဗျာဟုတ်တယ်နော်ဟာဆူချရင်းနဲ့ဟာအဲကိုကိုသိန်းတို့ကမလှလို့နော်အေးပရိသတ်ထဲကနေဆူကြရတာဒီတလူမြင်မှုသေးတာပဲနော်အဲမမရရမင်္ဂလာမန်အဲနော်မင်္ဂလာဆောင်တီးရတာလေမမ်းမီဟုတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါနော်အဲ့တော့ကျုပ်ပါလေဒီလိုဟိုကျွန်တော်တို့လင်းလင်းဟိုမြစ်ဘေးမှာတီးတာနော်ကဲအဲ့တော့အလူမကြီးဟုတ်တယ်အလူအလူမကြီးရှေ့ကြွပေးပါဟာလာအမကဲညီမလေးညီမလေးရှေ့ကြွနော်ကျူးကျူးညီမလေးဒီဘက်လာဒီဘက်ဒီဘက်ဒီဘက်မယုံမသေးလေးနော်ဟေးဟုတ်ပြီကဲကျွန်တော်အစည်းအဝေးတရားလေးပေါ့နော်ကဲကျွန်တော်တို့ဆိုင်းတော်မင်္ဂလာနေ့လူတော်မင်္ဂလာဂုံပြူတဲ့အချိန်များဖြင့်ပြီးဆိုဂုံပြူပြီးတဲ့အချိန်မှာကျွန်တော်ညီငယ်လေးသာစိန်တော်မင်္ဂလာဆိုင်းတော်မင်္ဂလာအဖွဲ့ရလေကျွန်တော်အလူတကာကြီးသာသနာ့ဒိုင်ကကြီးဦးကျော်တွင်သာသနာ့ဒိုင်ကမာကြီးတို့နှွေရင်ဝေးဟုတ်ကဲ့နောက်မိသားစုကိုကျွန်တော်တို့အလူတော်မင်္ဂလာဂုံပြူတဲ့အချိန်များဖြင့်ဂုံပြူမှတ်တမ်းတင်ဦးမှာဖြစ်ပါတယ်ကိုဖိုးဘောမတင်းရကျွန်တော်စုတော်ငွေတသိန်းချက်ပါဟုတ်ကဲ့ဟုတ်ပါဘောဟုတ်တယ်နော်ပြီးတော့လှလှဦးအောင်မင်းလှလှတို့နော်ကိုအောင်မင်းလှလှဝင်နော်မိသားစုကစိုင်းစရာကိုစုတော်ငွေတသိန်းဟာကဲ့ညီမတို့နော်ဟုတ်ကဲ့ဟုတ်လားဟုတ်ကဲ့ဟုတ်ပါကျေးဇူးတင်ပါတယ်ကျင်ညာပေါင်းအဲ့ဒါလေးကျင်ညာပေးပါမယ်ဟုတ်ကဲ့ပရိသတ်လွဲတာမှာနည်းနည်းလွဲတာမဟုတ်ဘူးဗျာသိလားဟုတ်ကဲ့နည်းနည်းလွဲတာမဟုတ်ဘူးဘာဒီလွဲတာတော့မြင်လားတော့မသိဘူးကျုပ်တို့ဆိုင်လာပြီးသားစိန်တောင်းဆိုင်တဲ့အေးအေးအေးနော်ဟုတ်တကယ်ချင်းများမှဥထွေးမောင်ဥဝဲလိုက်ဥကုကုဥပပဥမိုးလွင်ဥမျိုးစောဥစောမျိုးနိုင်ဥနိုင်သူအောင်တငယ်ချင်းများမှာစုတော်ငွေနှစ်သိန်းခွဲကြက်နေအတူကျွန်တော်တို့ကိုတောင်းဆိုထားတာကအောင်ပါစေကျွန်တော်တို့ဟိုဘက်ကိုတောင်းဆိုထားတာကအမေနဲ့ရွာကိုလွမ်းနေတဲ့
မဟုတ်တရားဒီမဟုတ်တကယ်မလားတို့ကအောင်ပါစေနော်မင်းတို့ကအမေနဲ့ရွာကိုလွမ်းနေတဲ့စုတော်ငွေ2သိန်းခွဲနော်ဟုတ်ကဲ့ဟုတ်ပြီအဲ့တော့စစို့နော်ဟုတ်ဆိုင်စီအလူကကြီးဦးကျော်လွင်အလူမကြီးဟာလာတော်နေရင်ဝင်မိသားစုဟုတ်ကဲ့ပြီကြစို့ကွန်မြူမဲ့တခြင်းကတော့ကိုသားရီရာဒီဘက်ကကိုရွှေပဲခင်ဗျာခင်ဗျဆိုင်ချာကျွန်တော်လူကအလူမမိသားစုများကိုဂုဏ်ပြုခြင်းတဲ့တခြင်းကကျွန်တော်နောက်ဆုံးထွက်ရှိထားတဲ့ CD လေးဖြစ်တဲ့ဘူဆွဲသွားပြီဆိုတဲ့ခြင်းလေးနဲ့ဂုဏ်ပြုခြင်းပဲနော်ကောင်းလိုက်တဲ့ CD လေးဗျာအဲ့တော့ကိုသားရီရာကျွန်တော်ကျေးဇူးရှင်အလူကလူမမိသားစုပေါင်းကိုတက်ကတော်မင်းသွေးဆိုင်တော်မင်္ဂလာမဂုဏ်ပြုပဲတင်းတခြင်းတစ်ပုဒ်ရွေးချင်းထုတ်လိုက်တာကဘူဆွဲသွားပြီတဲ့ဘုဆွဲသွားပြီအရာပြာချီလုံးဘုဆွဲသွားပြီရှင်နေခလူချင်းစိတ်နဲ့သူပြိုင်ပါလေသူရှင်ပါလေပြီးမကုန်သူမခံဘာသာဆွမ်းပြနေပြီချင်းချင်းတင်းတင်းလူကြီးတွေစိတ်စိတ်ကြောင်အောင်လူကြီးတွေစေတနာရင်ကိုဆွဲသွားပြီစေတနာရင်ကိုဆွဲသွားပြီလူသားကြီးရဲ့စေတနာစေတနာရင်ကိုဆွဲသွားပြီဦးကျန်နေတဲ့တော်သားကြီးဝိရယလူသားကြီးကဒီနေ့တဝဲပါတော့ကိုဆွဲသွားပြီတဲ့
เอาเด็กเอาเด็กไปส่งเลยเอาเยอะมากสิยะเฮ้เฮ้
ကျွန်တော်တို့စီစဉ်လေးပြီးရင်လေနောက်ကကျွန်တော်စီစဉ်လေးရကိုင်လေးရအောင်ကြပါစေလို့ ငါဖန်မှာမို့လို့เนาะငါ့ကိုထိခိုင်းတာလို့เนาะအေးဟုတ်ပြီကျွန်တော်တပုတ်စုပါမယ်เนาะကျွန်တော်စုချမယ်အမတွေเนาะပတ်စံလေးထုတ်ထားပါဟိုဘက်ကအေးလက်လက်နင်ဆိုင်းစရာဘယ်လောက်စုချရင်ငါသိရဲ့เนาะတသိအမြဘယ်လောက်ချကျုပ်သိရဲ့เนาะအဲထားမလေးကြည့်တော့မထမ်းချောင်းပင်လားထိုးဗျာအေးထမ်းချောင်းပင်ဟာဒီထုတ်ထားเนาะ ဟုတ်ပြီဟုတ်เนาะကျွန်တော်လဲအတိတ်ကောင်းနမိတ်ကောင်းယူပြီးတော့เนาะရွှေမိုးတွေရွာဆိုရင်ချင်းလေးဆိုပါမယ်เนาะဟုတ်ကဲ့ခဏကောင်နည်းနည်းမြူးသွားပြီဆိုတော့ရွှေပင်စင်လေးဆိုပါမယ်เนาะပြိတ္တလည်းဒီချင်းလေးဟိုင်းမှာမှာပေါက်ပြီးသားပါဟုတ်ကဲ့ပါဟုတ်ကဲ့အော်ဟုတ်ဟုတ်ကဲ့ဒါကျွန်တော် ထမအောင်ဆုံးစပြီးတော့မိုးကုတ်ကပေါ်လန်မဲလန်လေးကစဈေးဥပောက်ပါပြီဒေါ်တင်ကကျွန်တော်ငါးတောင်းတဲ့ကြားတယ်နော်ကျွန်တော်ကျွန်တော်ပေါ်လန်ကြီးသေးတယ်ခဏကောင်ကဦးသေးလူရင်ကမင်းမစိုးသေးဘူးလားငါမင်းအဆောင်လားအခုဘယ်ရောက်သွားပြီမသိဘူးကျန်တဲ့လူတွေကကျန်တဲ့လူတွေကမကြားချင်တော့ထောင်းနေအဲ့ဟုတ်ပြီရှင်ပင်စစ် Do the party.
अच्छे सुनना यंग बाले मेरे नरुवामा अच्छी मेरे शुभेंसे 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 तने ไม่มาเตียเอาลงสิเลยยะฮะเฮาบ่จนติล่ะเตียวดอนีพอแก่ล่ะบ่ติล่ะเช้าก็ได้อ่ะเปล่าได้มันน่วยๆเว้ยคู่ตรีมาลาตัวอูล่ะสิติตะมาเด้เนาะเนาะมาเลยพ่อยาสิเนาะโอเคแกงานนี่ตอลาบ่ไปล่ะเนาะกินแน่ดอเนาะกินแน่บีกินแน่บีกินแน่บีดากูเมียมาเจ็บปูซาเนี่ยแกเฮาบีงานนี่นี่อุปกะสินเนาะ Thank you.
ုဘက်ကလူရှင်တော့ကိုပဲတော့ပြီးသွားတော့ဟမ်အော်ပရိသတ်တွေပြန်လက်မယ်ဆိုတာကြောက်သိနေတယ်ဟဲ့မာအင်းမီဇာအင်းမီဇာအင်းမီဝါအင်းမီဝါအော်โอเคဝမ်းသာပါတို့ကိုကြီးကိုကြီးတာရုမမကိုကိုကြီးဒီပွဲကတော့ကျွန်တော်နဲ့မဆိုင်ပါဘူးကိုကံကောင်းတော့ကိုတာရုတို့ပွဲပါโอเคချင်းကြီးလေးတွေကိုပြစ်ထားရင်တော့ဖိတ်ဆုံးပါနော်ငါအာယုန်ကြီးချိုရအာယုန်ကြီးချိုသိနေတယ်ကဲဒီပဲရအောင်ဒီလိုစူးကြရတာများရတာမသိဘူးမသိဘူးကဲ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 ဒီလိုပဲကျုပ်သွားတယ်လေကျုပ်ကုန်ပါအောင်မယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုကြီးဒီပစံတော့တော့တစ်လုံးဘာလို့မှမတော့ဘူးသူတယောက်ငါချာဘာလို့မှမတော့ဘူးအဲ့ပစံတော့ဘယ်တော့မှမတော့ဘူးအမှန်တော့ကဲအဲ့ဘေးကကျွန်တော်ဆိုင်နေရလူရှင်တော့နည်းနည်းညားတယ်ဗျရောက်90လောက်ပါโอเคဆိုင်ဖွဲ့သားတွေအေးကြီးအပြာနဲ့ဟာကောဆိုင်ဖွဲ့သားတွေဟောပြောတရားကောင်းလိုက်တာလူပွဲကြီးကပြိတ္တာတွေလည်းစီကတို့ပြိတ္တာတွေအားနာပါနော်သူတို့ဟိုးကြီးရဒီကြီးရဟိုးကြီးမနဖန်အေးလည်းခေါ်ပါဇကြောလိုက်နှိပ်ပေးပါမယ်နော်အားပေးလို့မလို့ဒီကကျွန်တော်တို့ဂုံပြုတ်မဲ့လေရောက်လာပြီဟုတ်ပါကိုကြီးဟာကိုကြီးတို့ဘွယ်ဆိုတော့ပိုက်စားပါဒီနေ့ဘွယ်ရတော့ဟာငါမျက်နှာနာပြီးတော့စိုင်းစရာကောင်းစားနေပွဲပါ။အာတို့လည်းတနာပါဦး။ငါချင်းတဲတဲ့အမကြီးလည်းဘယ်ပြောက်သွားမှမသိ။ဖဲရှုပ်လို့နေပါ။ Okay ။ဘုံပြရှိအောင်။ဟုတ်ဟာစီစဉ်လေးတွေလည်းမရပါနဲ့။ Okay ။ဟုတ်ပါ။နော်။ဟာကျွန်တော်လူတိုင်းကအလူတိုင်းကသာနာပါကြီးဦးကျော်လွင်ကျွန်တော်လူတိုင်းကမဒွန်ွဲ့ရင်ဝင်းမိသားစုများဖြစ်ပါတော့။သာလာရင်နာပြည့်တဲ့မောင်မင်းခန့်ကျော်မောင်ပြပြိုးကျော်။သမီးလာရင်နာပြည့်တဲ့မကြီးကျူဝင်းမိသားတစုရဲ့ဒုတိယအချိန်မြောက်ရှင်ပြုနားသားတယ်ပွဲပါဝမ်းသာတယ်ကောင်ဟုတ်ပြီးဒီလည်းဖြစ်ပါလေလူတကာလူမှာတော့ညနေရကြည့်နေစင်ကြီးတွေမှာကြည့်တယ်ဟုတ်ပါဟောကြည့်ပြီးတော့သဘောကျတယ်ဟုတ်ဘာတော့ဂုံပြုတ်လိုက်ချင်းသေးတယ်ဘယ်လိုဂုံပြုတ်မှာတော့လူတကာကြီးစင်ကြီးမြင်ပြီးတော့အဲလူတကာကြီးကစင်ပေါ်မှာလူမကြီးကစင်ပေါ်မှာတရွာလုံးလေစင်ပေါ်မှာမင်းစင်ကြိုင်ခါကျို့တော့မှာပစံပိန်ကားတာတောင်စီပေါ့ကွာစင်ကောင်ဆယ်ပြီးတော့ပြရခင်ကြီးလေးအခုနင်းမှလည်းရောက်ပြီရောက်ပြီဂုံပြူอ่ะမတက်နေဂုံပြူမယ်ဂုံပြူတိုက်တော့ပုံကိုဂုံပြူရချင်မင်္ဂလာတပါးပါဟုတ်ကဲ့နော်အဲ့တော့ခင်ကြီးဦးဆရာကိုကြီးရလဲသဘောကောင်းဟုတ်သူတို့လည်းတနာပါတယ်မတက်နေအကောင်းဆုံးလုပ်ပြီကောင်းပါလေကိုထိုင်နေကိုကံပေါ့ပရိသတ်တော့မှအုံလွဲသေးရပဲသူတို့လည်းအပြန်နဲ့လူကြီးပြရတော့မှနေမှာဗီဒီယိုဆရာကျွန်တော်ကိုတို့ရိုးရတို့ရိုးရဘောင်ကြီးစိုးတို့အဖွဲ့ကိုလည်းသူကျေးဇူးတင်ပါတယ်ကျေးဇူးပါပဲဟုတ်ကဲ့အဲ့တော့ကြာတို့ကျွန်တော်လူတွေကဦးကျော်နဲ့လူတွေကမှဒွန်နဲ့ရင်ဝင်းမိသားစုကိုကွန်ပျူတာပရိသတ်များဒါရီဘီအစီအစဉ်ကဏ္ဍတွေတော့မှအများကြီးပါပါသေးလာဦးမနိုင်ငံကျော်စိတ်ဆီယာမလေးပြတော့မဆူလနိုင်လို့ဟောနောက်နိုင်ငံကျော်စိတ်ဆီယာမလေးတက္ကသိုလ်မယမင်းထင်းလို့ဟောဒုမတပန်အငိမ့်မင်းမီငင်းညာခိုင်းလို့ဟောသူတို့ကလည်းစိုးကြအောင်မကကြအောင်မကကြအောင်မနော်ဟုတ်ကဲ့မတက်ရတဲ့ညောင်းကြီးလို့ပါနေပါအောင်ပတ်စာကြောင်းရတယ်ဟိုနဲ့ဒီနေကွဲနေတာဗန်လေးတွေချိန်နေတယ်လို့ဒီချိန်တော့ကိုယ်လည်းနိုင်ယူထားမှာပဲနော်စားကြည့်အောင်ဟောကျူရဲ့ဘာမှမပြောငါ့ညမှာဝေးကြတာပေါ့တချင်းရေးတာပါလေဟောชาวบ้านก็ฉันเอากูเสียไปได้ไซน์เสียกูเยมันยีตาได้ตะชิ่งโหโหตะชิ่งเนี่ยนามเอกต้าสิงทองตีดิดีหลูรอก้องหยาเอาไว้กูกันงอกงปุตีเสร็จเลยตีตะชิ่งนามเอกต้าสิงทองตีดิตีอหลูรอเราไปเนาะ
ye di lu ao ya
ောင်းတာဆိုပြအောင松松零零的阿龙啊没打住的吧那阿姑也帮丁的嘛学的弟弟教的弟弟新娘的弟弟阿咪阿姨爸爸的咪阿姨那这个阿龙啊没打住的吧不然他来没打住的妈妈没打住的阿龙松零的规模好今天都啊阿姑都当初的弟弟心里是啊没打住可乐味好没输的吧给你老爸今天都也没你输的吧你没给没打住可乐味哪里公牛的设计啊？哦，水牛的松下下来了。好，第一波娃个水牛毛嘞，第二波娃个多少开不着水牛的？好吧。好。好，你玩的越来越猛。那我也输你嘛。慢慢喂。给，呀，有来。你打住给他喂。
Yeah, I came on, Hulu.